ီဆိုရတဲ့စာရင်နောက်ပါပြုတ်အစုပေါ်မှာအရင်ကနေလေးတော့လာတာတွေ့ရပါတယ်အရင်ဆိုရတော့ကဘယ်အချိန်မှလွတ်ပေးပါဆိုတာမျိုးကိုမပြောဘူးဒါပေမဲ့အခုဆိုရက2010ရေကောက်ွယ်မတိုင်ခင်မှာဘောဆန်းစုကြည့်တဲ့နိုင်ငံရေးကိစ္စတွေကိုလွတ်ပေးဖို့ဆိုတာမျိုးကိုတောင်းဆိုလာတာတွေ့ရပါတယ်တော်တော်လေးပါချင်းဒီကလိုရမှာကဒီမှာဆိုရရဲ့အမားဒီပေါ်မှာထားတဲ့သဘောလားအမားနိုင်ငံရေးနဲ့ပတ်သက်ပြီးအမားဒီပေါ်ကဒီသူ့ရဲ့တောင်းလဲနဲ့ပတ်သက်ပြီးတော့စီစာစီစာရဲ့စီစာရဲ့အကျိုးရှိမဲ့ဒီသူ့ရဲ့ကိုလုံးဆောင်ဖို့အတွက်ကျွန်တော်တို့ကဒီကလက်ဆောင်မှာဖြစ်ပါတယ်ကျွန်တော်ခန်းတော့ကိုကျွန်တော်စတင်ပါမယ်ခင်ဗျအားလုံးနေရာကြီးဒေတာတွေပေါ်ပြတိုင်းခံပါတယ်ဆွေးနွေးတော့ပြောမှုမြန်မာနိုင်ငံတော့ဒီနေ့သတော်ရည်ပြီးတော့ဘုရားသခင်ကအာသာနီခေါင်းတော်ကြီးများတော့ဒီပြုဒီနေ့စစ်သားဒီမိုကရေစီတပ်ပိုင်းကြီးအသက်ပေးတော်တော်ဘုရားတော်ပေါ်ဒီပြုဒီနေ့ယုံကြည်တော်ဆေးအစိုးရဗျာပါတိထိုင်တဲ့ခါရတော့နိုင်ငံရေးကျင်းလာတော့အများဆုံးလွတ်မြောက်ပါစေဖြင့်မိမိတို့ကောင်းပွားရပါတော့လိုက်သူတော်မစ္စတာဘုဒ္ဓဘိယံတမင်းကြီးရေဒီကြွေရဲ့ထွေထွေတွေ့မှုစုမောင်းကနေပြီးတော့ကျွန်တော်တို့ရေပေါ်တွေကိုစကားနှင်းငယ်ပြောကြမှာဖြစ်ပါတယ်ကျွန်တော်တို့ပြည်တော်စုမြန်မာနိုင်ငံမျိုးသားကောင်စီနေနဲ့ဒီလိုစီစီလုံးလုံးရှိတယ်ဆိုတော့ကျွန်တော်တွေ့ရတဲ့အများကြီးဝမ်းသာတယ်ကျွန်တော်တို့မျိုးသားကောင်စီနေနဲ့အားလုံးနဲ့လက်တွဲပြီးလုပ်ဖို့အစီအစဉ်ရှိတယ်ကျွန်တော်တို့ဘယ်မှာလိုအပ်တာရှိလို့ရှိရင်တင်ပြပါကျွန်တော်တို့အားလုံးကိုလည်းလက်တွဲခေါ်နေတယ်အားလုံးဝိုင်းလုံးမှစာရင်းကျွန်တော်အပြေပေါ်မယ်ဆိုတဲ့ကိစ္စဒီလိုကိုလည်းဒီလိုပွဲမျိုးဖြစ်အောင်လည်းကျိုးစားပေးတဲ့ဒီမှာခြေကားခံတိုင်းခေါင်းဆောင်တွေကိုကျွန်တော်အများကြီးကျေးဇူးတင်ပါတယ်ဆိုအကြောင်းပြောရင်ကျွန်တော်ဒီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်။ NC ဘွဲ့မှာဆန္ဒအလျံချာမှာစကားနဲ့ငယ်ပြောပြပေးဖို့ပြတိုင်းခံပါတယ်ခင်ဗျာ။အမျိုးသားခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်နဲ့တကွနိုင်ငံရေးအကျဉ်းသားများအားလုံးလွတ်မြောက်ရေးဒီပထမဒေါက်အောင်ဆန်းစုကြည်နဲ့နိုင်ငံရေးအကျဉ်းသားများအားလုံးလွတ်မြောက်ရေးဒီဒုတိယမြန်မာနိုင်ငံဒီမိုကရေစီကျောင်းလေးလမ်းစဉ်မှာအရေးကြီးဆုံးဟာဒီအချက်ဖြစ်ပါတယ်။ဒီအချက်ကိုယနေ့ဂျပန်နိုင်ငံအစိုးရသစ်နဲ့ဂျပန်နိုင်ငံပြည်သူများပေါ်မှာသိရှိဖို့အတွက်ကျွန်တော်တို့ကစံနှုန်းပြချစ်တဲ့ရခြင်းဖြစ်ပါတယ်။ကျွန်တော်တို့ဒီချက်အလားအချင်းတွေကိုလက်နက်ကင်တိုက်ပွဲနဲ့တောက်လျှောက်တိုက်ပွဲမှာဝင်နေတဲ့ဒိုင်းသားအဖွဲ့ဖြစ်တဲ့ AKNU ရဲ့ဂျပန်ဌာနကိုယ်စားလှယ်ကိုစုံမျိုးခိုင်ရှင်းရတယ်ဒီစကားနဲ့ငယ်ပြောပြပို့ပေးခေါ်ပါခင်ဗျာ။ကျွန်တော်ဂျပန်နိုင်ငံမှာရှိပါတယ်။အင်အားရှိမဲ့ဆိုတာရှိပါတယ်။အင်္ဂလိပ်လို homeless ဆိုခေါ်ပါလေ homeless ဆိုတာအင်ဂျင်ပဲမဲ့တာသူ့နိုင်ငံဖြစ်ပါလေသူ့နိုင်ငံမှာသူ့နိုင်ငံသားရဲ့အခွင့်အရေးရှိပါလေကျွန်တော်တို့ရ homeless ရဲ့အောက်မှာရှိပါလေဒီဘဝကိုကျွန်တော်တို့မနေကျင်တော့ပါဘူးတောက်လျှောက်နေခဲ့ရတယ်အနည်းငယ်ဆိုင်ဆော်ခဲ့ပါပြီဒီလောက်ရှောက်ဖို့ခေါင်းတဲ့ဘဝအခြေအနေကလွတ်မြောက်ကျွန်တော်ဆိုးပါကြပါဒေါ်ဆောင်ကြီးနဲ့ဒေဝစစ်သားတွေအများဆုံးလွတ်မြောက်ပါလားကျွန်တော်တို့ဘဝဒီဒီကောင်သားဘွားနဲ့လွန်မြောက်ကြမယ်။ဒေါ်ဆောင်စုကြည်ကိုမြန်မာနိုင်ငံမှာခေါင်းဆောင်ပြည်သားပြန်လည်တင်ပြောင်းကြမယ်။မြန်မာနိုင်ငံခေါင်းဆောင်ကျွန်တော်တို့ခေါင်းဆောင်ကတန်းရှင်မဟုတ်ဘူး၊ခင်ညောင်းမဟုတ်ဘူး၊မဟုတ်ဘူး၊ဆွေမဟုတ်ဘူး၊ကျွန်တော်လူမျိုးခေါင်းဆောင်ခေါင်းဆောင်လူကြီးအားလုံးလေးစားပါလေ။ BSP မှာပအဝန်ချစ်သူတို့ပြည်မြန်မာသားပေါ်မှာစကားနဲ့ငယ်ပြောကြပြောဖြစ်ပါလေခင်ဗျာ။アンサンスーティーさんとすべての政治集の釈放を求め、私たちも皆さんと同じ気持ちで、長年活動をしてきました。しかし状況は全く変わっていません。2010年の総選挙に向けて、軍事政権はスーティーさん皆さんのリーダー、そして皆さんのお友達、国民を、長年苦しめてきました。この状況を一刻も早く、変えるべく、私たちも皆さんと一緒に、活動してまいります。
今日はぜひ一緒に、スーチーさんと全ての政治集の釈放を求め、皆さんと一緒にデモをしたいと思います。ありがとうございます。アムネスティージャマンタナーグヤネビオタオンガンドウチデクマザワサマスマネゲプチャベグチパレクニャ。私たちアムネスティインターナショナルおよびビルマの民主化を求める団体は、度重なるアウンサンスーチーへの有罪判決あるいは自宅軟禁の延長に強く抗議します。軍事政権は来年公平な選挙をやると言っています。しかしもし公平な選挙をやるなら、全ての政治集をすぐに釈放すべきです。もし公正な選挙をやるなら、ビルマの中での自由な政治活動を認めるべきです。そしてもし公正な選挙をやるなら、少数民族への攻撃、強い攻撃をすぐにやめるべきです。そしてもし公正な選挙を本当にやるなら、海外にいる難民たちに投票の権利を認めるべきです。ヌダディモクレシー推奨ルミョンネミジャパンタナーゴエウェイダウンガンウチで国産国産ルーマリオサカネゲスタビボクパンスニャ。ဗမာနိုင်ငံရဲ့နိုင်ငံပြည်သူပြောင်းလဲမှုတွေလုပ်တဲ့အခါမှာဟလာဟိုအခုသဝကြီးညာတဲ့2010မှာဖြစ်ဖြစ်လက်ဆက်တပတ်ခါဖြစ်ရုပ်ကောက်ပွဲလုပ်တဲ့အခါမှာအခုဖန်စီချင်းချင်းခံနေရတဲ့နိုင်ငံရဲ့အကျဉ်းသားတွေဟလာပြီးရုံချင်းတော့ဖန်စီခံနေရနိုင်ငံရဲ့အကျဉ်းသားတွေဒေါ်စဆုချီပါဝင်တိုင်းသားကောင်းဆောင်တွေကျောင်းသားကောင်းဆောင်တွေအားလုံးကပူပောက်ဝင်မှုလိုပါတယ်သူတို့နဲ့လည်းပါဝင်ပတ်သက်မှုဆိုရင်ဗမာနိုင်ငံပြည်ပြောင်းလဲမှုကဘာမှအဓိပ္ပာယ်မရှိဘူးဖြစ်ပါလိမ့်အဲ့တော့ဒီနောက်ထဲမှာရောက်ရှိနေတဲ့နိုင်ငံရဲ့အကျဉ်းသားတွေဒေါ်စဆုချီပါဝင်ကျောင်းသားကောင်းဆောင်တွေဘုန်းကြီးတွေရဟတ်တန်ခါတွေအားလုံးလွတ်မြောက်ဖို့ဟာအဓိကဖြစ်ပါတယ်အဲ့ဒါကြောင့်မယ်ခုနကကျွန်တော်တို့ကျောက်ဆောင်လည်းပြောသွားသလိုပဲအဲ့ဒါနိုင်ငံရေးကျင်းသားတွေလွတ်မြောက်ရပထမနိုင်ငံရေးကျင်းသားတွေအားလုံးလွတ်မြောက်ဒုတိယနိုင်ငံရေးကျင်းသားအားလုံးလွတ်မြောက်တက်ပြတ်ဖြစ်ပါတယ်မဒီမိုကရေစီဖွဲ့ချုပ် LDP မှာတောင်းဝန်ရှိသူတို့ဖြစ်တဲ့ဦးမြင့်မောင်မှာသဘာဝနိုင်ငံတွေ့ကြပေးဖို့ဖြစ်ပါတယ်ခင်ဗျာနိုင်ငံတော်ဆောင်ဖြစ်တဲ့ဒေါ်စန်းစီလွတ်မြောက်ရေးဟာအရန်ကိုရေးကြည့်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်နိုင်ငံအတိုင်းသားတွေနဲ့ဖွဲ့စည်းထားတဲ့နိုင်ငံတော်ဖြစ်ပါတယ်တိုင်းသားတွေကယုံကြည်အောင်အလေးစားအောင်ခေါင်းဆောင်ဆိုရင်ဒေါ်စန်းစုကြည်လို့ပြောရင်မလွဲပါဘူးဒါကြောင့်ဒေါ်စန်းစုရဲ့နိုင်ငံကျင်းသားလွတ်မြောက်ရေးဟာကျွန်တော်တို့အရန်ကိုအထူးရေးကြည့်တဲ့စိတ်တမ်းဥသာပေးအဆင့်ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဟာဂျပန်နိုင်ငံမှာဒီပေးရင်အရေးကြီးပြီးတဲ့ကဒေါ်အောင်ဆန်းစုကြည်မလွတ်မြောက်မချင်းကျွန်တော်တို့ရဲဘော်တွေနဲ့အတူဒီနာဖအခွင့်အရေးမှာဆက်လက်ဆန္ဒပြနေမှာဖြစ်တယ်။ဆက်လက်တောင်းဆိုနေမှာဖြစ်တယ်။ဂျပန်အစိုးရကိုပြောဆိုနေမှာဖြစ်တယ်။ဂျပန်မှာရှိတဲ့လူ့သမားဖွဲ့စည်းတဲ့ကိုသာ FWU မြန်မာကွန်မြူနတီမှာသကားနိုင်ငံပြကြပေးဖို့ဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့လူထုကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ပါဝင်နိုင်ငံရေးအကျဉ်းသားများအားလုံးလွတ်မြောက်ဖို့ကကျွန်တော်တို့ရဲ့ပထမဆုံးအရေးကြီးသလိုနောက်ဆုံးလည်းအရေးကြီးပါတယ်။လက်ရှိကျွန်တော်တို့ဂျပန်ရဲ့အစိုးရအပြောင်းလဲအနေထားမှာမူတည်ပြီးတော့ကျွန်တော်တို့ဒီထက်ဒီထက်ပုံပြီးတော့တုံ့ရှားနိုင်ဖို့နဲ့ဒီထက်ပုံပြီးထိရောက်တဲ့နီလာမြောက်ကိုရှာဖွေရင်းကျန်တဲ့အဖွဲ့အစည်းမင်းတွေတူတူကျွန်တော်တို့ဆက်လက်ပြီးလှုံ့ဆော်သွားမယ်ဆိုတာအားလုံးရှိမှကျွန်တော်ပြောကြရင်ဒီလိုချုပ်ပါတယ်။ကျေးဇူးတင်ပါတယ်။ဆပိအင်အားစုတွေအမှုပညာအင်အားစုတွေရဲ့ကိုသားအလေးအိမ်စားဆောင်မှကိုရင်းချင်းမှစကားနေတဲ့ပြောက်ပြောက်ဖြစ်ပါတယ်ခင်ဗျာ။ဒီကနေ့သေအောင်စုကပြော်ပြီးလွတ်ပေးနေတဲ့ဆိုတဲ့လူတွေထဲမှာပြည်သူရေးပြည်သူကဏ္ဍတွေကိုစောင့်ရဲနေတဲ့ဒေါ်စန်းစုကြည်နဲ့နိုင်ငံရေးစစ်သားတွေမပါဘူးဆိုတာအလုံးသိတယ်။ကျွန်တော်တို့အနာဂတ်မြန်မာနိုင်ငံကိုဆက်လျှော့မယ့်ကိစ္စမှာဒေါ်စန်းစုကြည်နဲ့နိုင်ငံရေးစစ်သားတွေမလို့မရောမချင်းကိုပေါ်ပါဝင်စောင့်ရဲမှုမရှိဘူးမချင်းမဖြစ်နိုင်ဘူးဆိုတာကိုကျွန်တော်တို့သိတယ်။ဒါကြောင့်ကျွန်တော်တို့ကလေးလေးနဲ့တောင်းဆိုနေတာဖြစ်တဲ့ဆိုတာကိုပြောကြားခြင်းနဲ့ဒါကြောင့်နိုင်ငံတကာမှာလည်းဒီကိစ္စတွေကိုစောင့်ရဲပေးဖို့အားလုံးပါတာဝန်ရှိတဲ့ဆိုတော့ပြောကြရင်တော့ဒီလိုဆိုချင်ပါတယ်။ဗမာနိုင်ငံတို့တာဝန်ကျောင်းသားတမကများအဖွဲ့ချုပ်နိုင်ငံရေးကော်မတီဂျပန်ဌာနမှဖုံးပြထားစကားနဲ့ပြောကြပေးဖို့ဖြစ်ပါတယ်ခင်ဗျာ။ဒီနေ့ဒီချိန်ကြီးကျွန်တော်တို့ရဲ့ခေါင်းဆောင်တွေမလွတ်မြောက်သေးဘူးကျွန်တော်တို့ရဲ့ဒေါ်သာစုကြည်ပြီးတော့ကျွန်တော်တို့တိုင်းရင်းသားခေါင်းဆောင်တွေဖြစ်တဲ့ဥက္ကဋ္ဌနဲ့စိုင်းညွန့်လွင်နောက်ပြီးတော့ကျွန်တော်တို့ရဲ့ကျောင်းသားခေါင်းဆောင်တွေဖြစ်တဲ့ကိုမင်းကိုနိုင်ကိုကိုကြီးကိုသေးကျွဲကိုမင်းစရာတို့အပြင်ဒီရဟန်းတန်ဃာတော်တွေဖြစ်တဲ့ဒီအရှင်ကံပီရတို့ဥပညာတို့ဒီလိုရဟန်းတန်ဃာတော်တွေအပြင်ကိုလူရက်လူတန်းစားအလွာတိတိကမတရားဖန်ဆီးခံရတဲ့နိုင်ငံရေးကျင်းသားတွေလွတ်မြောက်ရေးဟာကျွန်တော်တိုင်းပြည်မှာပထမဆုံးအရေးကြီးတဲ့အချက်လည်းဖြစ်ပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့ခေါင်းဆောင်ကဆိုလို့ရှိရင်နိုင်ငံငါသံတမိုင်းနဲ့တွေ့တဲ့နေရာမှာအခြေချုပ်ချထားခြင်းဘဝကနေတွေ့နေရတယ်ကျွန်တော်တို့ခေါင်းဆောင်ကဒီထဲမှာရောနိုင်ငံတကာမှာဒီလောက်ဒီပုဂ္ဂိုလ်ရေးရောဒီလှုပ်ရှားမှုရောဥဆောင်နိုင်တဲ့လူတယောက်ဖြစ်နေရတာနဲ့ကျွန်တော်တို့ဒီကောင်းဆောင်ကိုလွတ်မြောက်အောင်မလွတ်နိုင်သေးဘူးဆိုတာဟာကျွန်တော်တို့အံတန်မှလည်းရှက်မိပါတယ်။နောက်ဆုံး2800ဒေါ်လာရင်းမှပဲတိရဟန်းတန်ဃာတော်ရာဆိုလို့ရှိရင်ကျွန်တော်တို့ပြည်သူတွေရဲ့စောင့်ဝတ်နေရတဲ့ဘေးဒုက္ခတွေကိုမကြည့်နိုင်တော့တဲ့အတွက်ကြောင့်သူတို့ဟာလမ်းမတွေပေါ်ထွက်ပြီးတော့စစ်တပ်ဖို့စုဆောင်းပွဲတွေကိုစီစဉ်ဆောင်ရွက်တာဖြစ်ပါတယ်။
大伙拿把把家把钱毛呢，拿着来特别多，特别多，特别多，钱毛我交上嘞。咱们买羊汤啊，老爷，这里我也求了一把子了，不弄也求了苗，这里也见苗，不然你搞干啥呢？六百多嘞。这老外，他那嘛有几家家养的嘞？南安一进哪里有？也求了一把子了，不弄也求了苗，他那家在哪呢？是吧？南安一最近表来一里的股，他上面买阿东股在波毛一路上来了，对家。把当年做了钱，他那要比作哎，老外嘛，有几家波毛开嘛来的？来，这边南安嘛做了钱，这边来做啥？表来多少币？他说：“陈老六呢？你这里就莫个地说话，这哪来的嘛？就莫个地说话呢？这谁？陈老六，我妈比说话过，谁说话过？他那第二遍我这陈老六问问周大家的你妈的，他家都不光把我没照顾，你还一路吧的？他妈陈老六啊，人家细心的，陈老六单位重要也，刘大姐来这边一边，刘少呢，刘安子呢嘛？他家都陈老六啊，单位的委内的说的没？他家都几年嘛？陈老六几年嘛？他家都在山那里，陈老六在山那里跑着跑着，几年嘛跑着路面的压力哦，陈老六。”南安噶嘛，跑到我这，你来帮我比阿东，我在做大家吧，做了做下来你够就完。